TV channel ကိုကြည့်ရှုအားပေးနေတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။မတ်လ30ရက်နေ့အတွက် Yesterday in Today အစီအစဉ်စတင်တော့မှာပါ။ဒီနေ့အစီအစဉ်ကိုတင်ဆက်ပေးမယ့်သူကတော့ကျွန်မစနိုးပါ။ Yesterday in Today အစီအစဉ်မှာဆိုလို့ရှင်တော့စာအုပ်တွေ၊သတင်းတွေ၊ရုပ်ရှင်အစီအစဉ်လေးပဲပါဝင်ထည့်သွင်းထားပါသေးတယ်။ Yesterday in Today အစီအစဉ်ကတော့မြစည်းမတီမှာပြသနေတဲ့အစီအစဉ်ကောင်းတွေကိုဝင်းမြပြပြပေးနေရပါ။အစီအစဉ်ကောင်းတွေကိုဝင်းမြခင်မှာပရိသတ်တွေအားလုံးကိုသိပေးစာလေးခုရှိပါတယ်။ဒါကတော့မြစည်းမ TV channel ရဲ့အစီအစဉ်နဲ့အချိန်တွေကိုမြစည်းမ news and bami facebook နဲ့မြစည်းမဘာမီ website တို့မှာပြန်လည်ကြည့်ရှုနိုင်နေဆိုတဲ့အကြောင်းကိုတင်ကောင်းလေးပါချင်ပါတယ်ရှင်။ Yesterday Today အစီအစဉ်ရဲ့မနက်ပိုင်းအစီအစဉ်ကိုပြပြပေးမှာပါ။ဒီနေ့မနက်ခင်းပိုင်းမှာဆိုလို့ရှင်တော့ Colorful မြန်မာဆိုတဲ့ခီးသွားအစီအစဉ်လေးရှိပါတယ်။ဒီနေ့သွားရမယ့်ခီးကတော့မြန်မာနိုင်ငံရဲ့အကျော်ကြားဆုံးတဲ့ကမ်းခြေတစ်ခုဖြစ်တဲ့မောင်ကန်ကမ်းခြေကိုသွားလေ့လာမှာပါ။မောင်ကန်ရေချိုးဆွေမျိုးကိုမေ့ဆိုတဲ့သူတို့ရဲ့ဆွေရိုစကားအတိုင်းပေါ့နော်။မောင်ကန်ကမ်းခြေရဲ့အလှသူတို့ရဲ့နောက်ခံသမိုင်းကြောင်းနဲ့ဒါနဲ့ပတ်သက်ပြီးတော့မှဒီကမ်းခြေရဲ့အလှတရားတွေကိုဒီအစီအစဉ်မှာစိတ်ဝင်စားဖို့မြင်တွေ့ခံစားရမှာပါ။ဒီအစီအစဉ်လေးကိုဆိုလို့ရှင်တော့မနက်၈နာရီမှာစောင့်ကြည့်အားပေးဖို့ပရိသတ်တွေအားလုံးကိုဖိတ်ခေါ်လိုက်ပါတယ်ရှင်။ကျမရဲ့ရှိတဲ့မှာပင်လေးပြပြကြီးမောင်မကန်ကန်းကြီးဟာအနားယူအပန်းဖြေဖို့အတွက်နေရာကောင်းဖြစ်သတ်မှတ်နိုင်တဲ့ရေသွေးတွေပိုင်ဆိုင်ထားပါတယ်။ကန်းကြီးအနေထားကိုကြီးလိုက်မယ်ဆိုရင်တောင်မြောက်အလျားလိုက်၄မိုင်လောက်ရှည်လျားနေတယ်။ပင်လေကန်းဆက်ကိုကြီးလိုက်မယ်ဆိုရင်လည်းကန်းကြီးရှော့သောဟာ10 degree အောက်မှာရှိနေတဲ့အတွက်ကမ်းခြေကပြေပြစ်တယ်။တောက်ဆောင်တွေလည်းမရှိဘူး၊ကြောက်တွေလည်းကင်းတယ်။ရေကျသွားတဲ့အခါမှာတောင်မြင်ကျယ်ပြီးတော့သဲကလည်းမာတယ်။လမ်းလျှောက်လို့ကောင်းတယ်။ဒီကမ်းခြေတစ်ချောက်ကကြီးလိုက်မယ်ဆိုလို့ရှိရင်တောက်တုံးအဲ့လိုမျိုးပေါ့နော်။ဒီကမ်းခြေမှာဒီထိုးထွက်နေတဲ့အရာကြီးတော်တော်နည်းပါပါတယ်။အရန်ကိုပြန်ပြူပြီးတော့ဒီရေလှိုင်းတွေကတပြန့်တပြောကြီးအကုန်လုံးမြင်နေရတယ်။ဟိုဘက်မှာကြောက်တုံးလားမသိမမဲကြီးတစ်ခုတွေ့ရတယ်။အဲ့ဒါတော့ကလွင်ကျွန်တော်ဘာမှတိတ်မတွေ့ဘူး။အမြကန်းစက်ကလည်းရောက်လျှောက်လာတာပေါ့နော်။အခုဆိုရင်တော်တော်လေးကိုဝေးဝေးကိုလျှောက်လာရတယ်။ဒါပေမဲ့ရေထိမရောက်သေးဘူး။ဒါရေကျချိန်ဖြစ်မှနဲ့တွေ့ရတယ်။အဲ့ခါကျတော့ဒီကန်းခြေကညနေပိုင်းဒီလိုရေကျနေတဲ့အချိန်လေးဆိုလို့ရှိရင်အရန်ကိုလမ်းလျှောက်လို့ကောင်းပါတယ်။ဒီမြေသားအရန်လည်းပျော့လွန်းတာမဟုတ်တဲ့အတွက်ဟိုဘက်ကတောင်ပြေနေမှာဆိုရင်စပိန်နေပါလေလက်စီးချင်းစီးလို့ရမယ်နဲ့တူတယ်ဒီမှာတော့စပိန်စီးနေရတော့တိတ်မတွေ့မိဘူးအများအပြားဒီလမ်းလျှောက်ရပန်းဖြေနေကြတာအများကြီးတွေ့ရပါတယ်ဟိုမှာဆိုလဲရေလှိုင်းစီးနေကြတယ်မိသားစုလေးတွေဒါခုနကရောင်းခီးသွားစဉ်ပြောပြသားပြီးဆိုတော့ဒီခါမှာဆိုလို့ရှင်တော့တူတကီစစ်စလန်တွဲလေးအကြောင်းမှာကိုယ့်ရဲ့အင်ဂျင်အပိုင်း88ကိုပြည့်တက်တရားကြည့်ရမှာပါဒီပိုင်းလေးမှာဆိုလို့ရှင်တော့ Oku နဲ့ RS ကစစ်ဆက်တော့မှာဒါကြောင့်မလို့တို့တို့ကအရန်ကိုလည်းပြောနေကြတယ် RS ကလည်းသူ့အဖေရင်းကိုအဖေမမသိပဲနဲ့အဖေအနေနဲ့ဟန်ဆောင်ခိုင်းထားတယ်ဤကားကတော့သူ့ရဲ့မွေးစားသားလေးကိုခေါ်လာပြီးတော့မှဒါ RS တို့နဲ့အတူတူဒီစစ်ဆက်ပွဲကိုသွားဖို့ဆိုပြီးမှဆုံးဖြတ်လိုက်တယ်ဒါကြောင့်မလို့ရဲစခန်းကနေပြီးတော့မှတို့ကလေးတစ်ခုဆိုပြီးတော့မှဆွတ်ဆွဲလိုက်တယ်ဒါကြောင့်မလို့တို့ရဲစခန်းကိုဖမ်းသွားတယ်အဲဒါကြောင့် Oku နဲ့ RS ကဆိုလို့ရှင်တို့ရဲ့စစ်ဆက်ပွဲမှာဘယ်လိုမျိုးအလွဲလေးတွေဖြစ်အောင်မလဲဆိုတော့ဒီပိုင်းမှာသိရမှာပါဒီပိုင်းလေးကိုဆိုလို့ရှင်တော့မနေ့ဆယ်နိုင်မှာစောင့်ကြည့်အားပေးဖို့ပရိသတ်တွေအားလုံးကိုဖိတ်ခေါ်လိုက်ပါတယ်ရှင်ရှေးမလူချွန်ဟဲ့လူချွန်ဘူဂီဂျီမဖက်မဲအဲဗက်ကုစရာဘတ်မဲကူဆင်းင်းဒါဟယာတ်န်ဘူဆာနေဒန်ဆွန်ရာဘာယာဘီဒေရှိဂျက်İstediğin her şeyi alacaksın. Hadi git artık. Bir saniye. Yok gitmeyeceğim. Ayaz, biliyor musun herkes seni kandırıyor. Başta da annem. Ya ne diyor bu kız ya? Ne diyorsun? Şeymacığım. Söyleyeceğin hiçbir şeyle ilgilenmiyoruz. Sadece kendini rezil ediyorsun. Gerçekten mi? Gerçekten annenle babanın senden sakladığı bu büyük sırrı öğrenmek istemez misin? Evet Önem, sen mi söylersin ben mi söyleyeyim? Anne ne oluyor? Ne kazanacaksın bu yaptığından? Hiçbir şey.
İkiniz de benim damarıma basmayacaktınız o kadar. Evet söylüyor musun? နောက်ပိုင်းစီစဉ်နေရွေးချယ်ပြီးမှတင်ဆက်ပေးလိုက်တာပါ။နောက်ပိုင်းစီစဉ်အသေးစိတ်ကိုဆက်လက်ပြီးမှတင်ဆက်ပေးလိုက်ပါတယ်ရှင်။နောက်ပိုင်းစီစဉ်တွေပြောပြီးသွားပြီဆိုတော့နေကင်းမဲမှာလည်းစီစဉ်ကောင်းတွေရှိပါသေးတယ်။ဒါလည်းထပ်မံပြီးမှဝင်မြပေးပါအောင်မယ်။ဒီနေကင်းမဲမှာဆိုလို့ရှိရင်တော့ Fora Hot Dog ဆိုတဲ့ကျန်းမာရေးစီစဉ်လေးပါ။ဒီနေ့ရဲ့ခေါင်းစဉ်ကတော့သွားနေကဒရင်ကျန်းမာရေးအတွက်အတိကောင်းစရာဆိုတဲ့ခေါင်းစဉ်အောက်ကနေပြီးတော့မှသွားနေကဒရင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဖူးတူတာအနေနဲ့ဆရာဝန်တွေကရှင်းပြပေးသွားမှာပါ။ဒါကြောင့်မလို့ဒီကျန်းမာရေးအစီအစဉ်လေးကိုဆိုလို့ရှိရင်တော့နေကင်းတနိုင်ခွဲမှာစောင့်ကြည့်အားပေးဖို့ပရိသတ်တွေအားလုံးကိုဖိတ်ခေါ်လိုက်ပါတယ်ရှင်။ဟုတ်ကဲ့ပါဆရာကြီးကျွန်တော်တို့ဒီသွားနဲ့ green မှာအဖြစ်များတဲ့ယောဂါတွေပေါ့နော်အဲ့ဒါပထမအဖြစ်များတဲ့ယောဂါတော့ဒါအားလုံးသိကြတဲ့အတိုင်းပဲပေါ့နော်ကျွန်တော်သွားပူဇာယောဂါဆိုတာကဘာပေါ်မှာသွားပူဇာယောဂါမခံစားရတဲ့လူဆိုတာတော်တော်ကိုမရှိတော့ရှားပါတယ်ဒါအနာလုံယောဂါဖြစ်ပါတယ်ဟုတ်ကဲ့သို့တော်လည်းပဲသွားနဲ့သွားပူဇာယောဂါကကာကွယ်လို့ရတဲ့နေအများဆုံးတော်တော်များများရှိပါတယ်ဟုတ်ကဲ့သို့တော်လည်းလုံးဝမဖြစ်အောင်ကာကွယ်လို့ရသလားဆိုတဲ့အခါကျတော့မဖြစ်ဘူးဒါလိုတော့မရှိပါဘူးဟုတ်သွားနဲ့ခရွေးမှာသွားပုစာယောဂါပြီးလို့ရှိရင်ဒုတိယအရေးကြီးဆုံးကတော့သဖုံးယောဂါပဲကျွန်တော်သဖုံးယောဂါလို့ပြောရတဲ့အခါကျတော့အကျမ်းများအဖြစ်တော့သဖုံးမှာဖြစ်တဲ့ယောဂါလို့ပဲထင်တယ်ဟုတ်ကဲ့သို့တော့ကျွန်တော်တို့ကဟိုအင်္ဂလိပ်လိုကြတော့ကျွန်တော်ခွဲလိုက်လို့ရတယ်ဟုတ်သဖုံးကိုကျွန်တော်ဂျင်ဂျဘာလို့ခေါ်သလိုနော်သွားကသဖုံးကသူ့ဘေးမှာပတ်ချလဲမှာရှိပေမဲ့သဖုံးရဲ့အောင်မှာသွားနဲ့အယိုးထဲမှာသွားရဲ့အမြစ်ကမြုပ်လာပါတော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီအယိုးနဲ့သွားရဲ့အမြစ်ကြားထဲမှာအမေးပါးလေးတွေရှိတယ်ဟုတ်ကဲ့အဲ့တော့သဖုံးယောဂါလို့ပြောလိုက်တာလည်းဗျာသွားရဲ့အမြစ်အပေါ်ဆုံးအပြင်းဆုံးပိုင်းပေါ့ဟုတ်ကဲ့အပြင်းဆုံးပိုင်းရဲ့အမေးပါးလေးတွေရဲ့အမေးပါးလေးတွေနဲ့ဆက်နွယ်တဲ့အယိုးရဲ့ဒါတွေအားလုံးနဲ့ပါဝင်ပတ်သက်တဲ့ယောဂါအားလုံးကိုကျွန်တော်ကသဖုံးယောဂါလို့ဒါအတိအကျဟိုပြောလို့ရပါတော့အင်္ဂလိပ်လိုကြတော့ကွဲသွားတယ်အပေါ်ရန်ဖြစ်တဲ့ဟာဒီကျွန်တော်ဂျင်ဂျဘိုက်တက်လို့ခေါ်တယ်ဒီတခုလုံးဖြစ်လာတယ်ဆိုလို့ရှိရင်ကျွန်တော်ပေရိုဒွန်တိုက်တစ်ဆိုပါဘူး။ဒါခုနကတော့ကျမရေးစီစဉ်ပြောပြီးသွားပြီဆိုတော့ဒီခါမှာဆိုလို့ရှိရင်တော့ခွေးကလေးရဲ့မိတ်ဆွေအပိုင်းကိုပြည့်တတရားကြည့်ရမှာပါ။ခွေးကလေးနဲ့အခြားသောတတဝါတွေရဲ့ပတ်သက်ဆက်နွယ်မှုတွေ၊သူတို့ရဲ့ချစ်စရာကောင်းတဲ့အပြုမူလေးတွေ၊အခြားသောတရိတ်ဆန်တွေရဲ့ယဉ်နီးမှုတွေကိုထူးဆန်းစွာဒီစီစဉ်လေးမှာမြင်တွေ့ခံစားရမှာပါ။ခွေးကလေးကိုချစ်တဲ့ပြည့်တတတွေအတွက်တော့အရင်ကိုကြည့်လို့ကောင်းတဲ့စီစဉ်လေးတစ်ခုပါ။ဒါကြောင့်မလို့ဒီစီစဉ်ကိုဆိုလို့ရှိရင်တော့9နိုင်မှာစောင့်ကြည့်အားပေးဖို့ပြည့်တတတွေအားလုံးကိုဖိတ်ခေါ်လိုက်ပါတယ်ရှင်။Is of German origin, literally means badger dog. They were bred to chase badgers and other rodents out of their holes, which is why they have those short little legs. They're real unique about being close to the ground. That's what they need to go down in the gopher holes and get in them little tunnels. Yes, I know it. I know it. While some of the bigger beasts around here might think of Abby as a sausage on a bun, there's a certain animal who likes Abby for what's on the inside. Bone Digger, the Barbary Lion. I can't say that I've ever seen anything like this bond. They're always just loving on each other. Bone Digger gets along with all four of the wiener dogs, but for some reason, Abby gets away with a lot more. Him and Abby's had a special bond from the first day. Not long after Bone Digger was born, Abby came along. They were probably all introduced within being the age of 6 to 9 weeks old. And it was love at first sight. And by that time, Bone Digger's got a little bit of size to him, and Bone Digger just mothered it. The most amazing thing is definitely the bond that they've built. Known for their little legs and big nerves, Dachshund's lack of self-awareness in terms of their size can sometimes get them into sticky situations, especially for Abby, who is committed to burrowing herself into this lion's heart. Bone Digger actually got too big for the house, so we had to move him out front. So we built him a cage, a pretty good-sized cage on one side of the yard. When Abby was outside at night, Abby would actually dig under there and go in with Bone Digger. So she was actually sleeping with Bone Digger every night and trying to fool us by thinking she's out here. နေကင်းမိုင်းစီစဉ်ရေးချယ်ပြီးမှတင်ဆက်ပေးလိုက်တာပါ။နေကင်းမိုင်းစီစဉ်အသေးစိတ်ကိုဆက်လက်ပြီးမှတင်ဆက်ပေးလိုက်ပါတယ်ရှင်။
ခင်မနေရောနေခင်မနေရောအစီအစဉ်ပြောပြီးသားပြီဆိုတော့ညခင်မမှာလည်းအစီအစဉ်ကောင်းနေပိုင်းတည်တည်ရှိပါသေးတယ်။ဒါလည်းထပ်မံပြီးမှဝင်မြပေးပါအောင်မယ်။ဒီညခင်မမှာဆိုလို့ရှိရင်တော့တသားမီတွေအကြိုက်ပါ။လူစန်းကောင်းလေးဘူဘူပိုင်းစီဇန်3အပိုင်း22ကိုတသားမီတွေကကြည့်ရမှာပါ။ဒီပိုင်းလေးမှာဆိုလို့ရှိရင်တော့အခွန်မမွန်စတာနဲ့ဘူပိုင်းတို့အဖွဲ့ကပါဝါချင်းနဲ့အရန်ကိုပြန်နေကြတယ်။မနိုင်နိုင်အောင်ပြန်နေကြတာ။ဒီခွန်မမွန်စတာရဲ့နောက်ွယ်ကကျိုးကင်တဲ့သူကအဒူဒူတို့အဖွဲ့ဒါကြောင့်မလို့ဒီဘိုပိုင်းတို့အဖွဲ့ကိုသူတို့ကနေပြီးတော့မှမလို့ပါဝါတွေထပ်ပြီးတော့မှတီချွင်ပြီးတော့မှထပ်ပြီးတိုက်ခိုက်အောင်မလဲဆိုတော့ဒီပိုင်းမှာတည်ရမှာပါဒီပိုင်းလေးကိုဆိုလို့ရှင်တော့ည9နာရီမှာစောင့်ကြည့်အားပေးဖို့တတာမီတွေအားလုံးကိုထပ်မံပြီးတော့မှဖိတ်ခေါ်လိုက်ပါရနော် So arrogant hope you're enjoying my special food Oh yeah they are special food huhBubble boy, I will change him into a fish nugget. Huh? Yeah. Solid shot. Fish nugget attack. Yeah, yeah. Straight to the target. Hey. My shots were more accurate.Ooh, this fish nugget smells delicious. How dare you, bro? Punching the earth! Ooh, I didn't expect the shielding monster to be defeated so easily. We have to go and help him out, bro. The enemies of our enemy are our potential friends.ဒါခုနကတော့တသားမီးတွေကြိုက်ပြောပြီးသားပြီဆိုတော့ဒီခါမှာဆိုလို့ရှိရင်တော့မျက်စိမတီပြိတ္တတွေအကြိုက်ပါလူကြီးလူငယ်အကုန်လုံးမရွေးကြိုက်နေကြတဲ့ဒါအစည်းအဝေးလေးတစ်ခုလို့ပြောချင်ပါတယ်။ဘာလဲဆိုတော့အိန္ဒိယရုပ်ရှင်ကားပါဒီနေ့ကြည့်ရမယ့်ကားတော့အလီကာဆိုတဲ့ဒီရုပ်ရှင်ကားပေါ့နော်ဒီကားကဘယ်လိုလဲဆိုတော့ဒီအလီကာဆိုတဲ့တက္ကသိုလ်မှာရှိတဲ့ဒါ Professor Sirat ရဲ့ပြလို့ရှိရင်သူတို့ရဲ့နိုင်ငံရေးအရှုပ်ရှင်တွေဒါလေးကိုသတင်းနောက်ကဘယ်လိုမျိုးဖော်ထုတ်မလဲဆိုတာကိုတော့စိတ်ဝင်စားဖွယ်မြင်တွေ့ခံစားရမှာပါဒီရုပ်ရှင်ကားကိုကြည့်ချင်တယ်ဆိုလို့ရှိရင်တော့ညာရှင်နိုင်ခွဲမှာစောင့်ကြည့်အားပေးဖို့မျက်စိမတီပြိတ္တတွေအားလုံးကိုဖိတ်ခေါ်လိုက်ပါတယ်ရှင်Arpit ko de do, he's good with sex scandals. Yun to tumhe ye sex scandal lagta hai? Woh university ne professor ko suspend kar diya. To tumhe ye kya lagta hai? Like, it's a human story, yeah, my beat. Please. Dipu, tumhe aaye sirf 4 mahine hue hai. Okay, you've got to climb the wire just like everyone else. I was a topper in my college, yeah. I got scholarship for journalism. Dipu, please. Sonali ko de do. I need someone with experience on this. Sonali, I think she's 12th grade.Dipu, stop. Okay, sorry. I'll do it better. Just, just Dipu, one. Dipu, jaake kaam karo, mujhe kaam karo. Namita. Dipu, Namita, stop Namita, it. It's a horrible sari. Thank you.അമ്മേ സുഖാണോ സുഖം തന്നെ അമ്മേ രണ്ട് മാസം കൂടെ ഉണ്ട് അമ്മേ ഞാൻ നാളെ വിളിക്കാം ശരി ശരി ബൈ Hello, auntie. ညပိုင်းစီစဉ်ရေးချက်ပြီးတော့တင်ဆက်ပေးလိုက်တာပါညပိုင်းစီစဉ်ရဲ့အသေးစိတ်ကိုဆက်လက်ပြီးတော့တင်ဆက်ပေးလိုက်ပါတယ်ရှင်TV channel ကိုမနက်6:00နာရီကနေ9:00နာရီအထိထုတ်လင်းတင်ဆက်ပေးနေရမှာဖြစ်ပါတယ်ရှင်။မြစီမာ TV channel ရဲ့အစီအစဉ်နဲ့ပတ်သက်လို့ဝေဖန်ကြံပြခြင်းနဲ့ဆိုလို့ရှိရင်တော့မြစီမာ Facebook page ရဲ့ message box မှာစာများရေးသားပေးပို့နိုင်ပါတယ်ရှင်။ပရိသတ်တွေပေးပို့လာတဲ့စာလာတွေကိုမြစီမာအနေပြီးတော့မှတလေးတစားနဲ့ပြန်လည်ပြီးတော့မှဖြေချပေးပါတယ်။ဒီအစီအစဉ်အနေနဲ့အလင်းတင်တင်တယ်လို့ပြန်လည်ပြီးတော့မှဖြေချပေးပါတယ်။မြစီမာ TV ကိုမှလည်းပြန်လည်ပြီးတော့မှဖြေချပေးနေပါတယ်ရှင်။ Yesterday Today ဆိုတဲ့အစီအစဉ်ကိုတော့မနက်9:45ညနေ9:45မှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်ရှင်။အားပေးတဲ့ပရိသတ်တယောက်ရှင်စီကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။